Hello, Minglawa. Let's learn programming and need to library. The building model server DJS module for your library. A module form a server the array the jaw, the lama pibari, being so the array machine, meta libono, being array machine sorting mono, theta data liu da, and then glapsive, cheating and lapsive, so see the case I shime, being array machine data liu, iteration mono, da so to kuje, a bottle chia kamu ribono, a case I shibame, a dia liu. ဒါဆိုစာမှုအတွက်VS Code မှာဆိုဖိုင်တစ်စောင်းမယ်ပေါ့နော်အဲ့တော့ဆိုတော့ကိုလေးရှိရောက်နေတဲ့ JS4 ကောင်းတယ်လေတက်လိုက်မယ်ပေါ့နော်အပြင်ဆိုပေါ်ရီဆိုပြီးတော့စာရေးမယ်အဲ့တော့အရင်ဆုံးဆက်တော့ပါဘူးအရင်လေးလာမယ်ဆိုရင် လေးရောက်ရဲ့နာမည်ကိုတိုင်းချင်တယ်ဆိုပါဆိုဟုတ်တယ်နော်အဲအဲ့လိုမျိုးဆိုရင်ဆိုတော့ပါဆိုပြီးတော့ပြိပဲတလုံးဖတ်နေလိုက်မယ် เอาเลยเซลล์ถ่ายอีบ่เนาะสรุปเนี่ยเราเซลล์ลูปปกโตงยอกโกลูปปกโตงยอกเนี่ยนามเอาตั้งขึ้นเลยส่วนเซลล์ปริเวณตรงลงพันธุ์ดีอะไรบ่เนาะอริยาจะเอาลงมาโหที่ปริเวณโหที่โหลเมียวตรงยอกยิ้มมาซะจะจองเนี่ยเนี่ยนามเอาตะลงเนี่ยเนี่ยลูปปกโตงยอกเนี่ยนามเอาถ้าตั้งไม่ได้นี่บ่เนาะอาคันเนี่ยดีมาตั้งไม่ได้เนี่ยเราเซลล์ว่าดีลงมายิ้มบ่เนาะเออรีมาเซลล์รีโตงละเจียเพียงไอ้ตรงจองเสียเซลล์ว่าฟ้าปะสันสร
ແລະເຊົາວ່າກ້ອງເຊັ່ນຕະຄູຕັດຈິນແລະສອຍ my heading ລູກຂໍແຮງ function ຂໍໄລ່ຢາຢູ່ບໍ່ເນາະເອົາ my heading ສອຍ function ຂໍໄລ່ແມ່
ai function ne ma server import ko thae pe lai me thae pe lai de import ko twa da html element ko twa yee pe lai me bo no web pe ma h2 element twa yee pe lai me a lo thae pe lai me import ko server de ka ja ro array ma shi de element ne u da server access lou me bo no access access and array array item bo no array ma shi de item ne element ne u access lou me bo no access လုပ်မယ်ဆိုတော့ဒါဆိုဒီ document dot write နဲ့ပဲ output ထုတ်ကြည့်ရမှာပဲအဲ့တော့ server data document dot write ဆိုပြီးတော့မှဒါဆိုပါစံ0ခန်းက data ကိုထုတ်ကြည့်လိုက်မယ်ဒါ is in ပေါ့နော် PR1 ပါစံ0အဲ့လိုမျိုးလေးပေါ့နော်အဲ့လိုလေးထုတ်လိုက်မယ် pin ဆို PR တစ်ချက်စင်လိုက်မယ် okay အဲ့လိုမျိုးလေးပေါ့နော်အဲဒါမျိုးပဲဒါဆယ်လို့တုံးချောင်းပေါ့နော်တုံးချောင်း output ထုတ်ကြည့်လိုက်မယ် array ထဲမှာရှိတဲ့ data တွေကို access လုပ်မယ်ပေါ့နော်အဲ့တော့1ခန်း2ခန်း2ခန်းပေါ့နော်အဲ့လိုပဲဒါလေး1ခန်းဒါလေး2ခန်း okay ဒါလေးကိုဒါ save လုပ်ပြီးတော့ save တွားပြီးတော့ run ရှိမယ်ပေါ့နော်နောက်တစ်ချက် copy paste ပြီး save browser မှာတော့ run မယ်အဲဆိုရင်ဆယ်ဒီမှာ access and array item ဆိုရက်ဒါကောင်းစင်တက်ပြီးသွားတယ်ဆရာတို့ပြီးကြော်ကြော်ကတော့ percent 0 လို့ခေါ်တဲ့အခန်းထဲမှာရှိတယ်။ pronounce ဆိုတော့ percent 1 percent လို့ခေါ်တဲ့1အခန်းထဲမှာရှိတယ်။ a ဆိုတော့ percent 2လို့ခေါ်တဲ့အခန်းထဲမှာရှိတယ်ပေါ့နော်။အဲ့လိုလေးဆယ်တခန်းချင်း data တွေကို output ထုတ်ကြည့်လိုက်တယ်။အဲ့တော့ဆယ် percent မှာ s ပါမယ်ပေါ့နော် sorry s ပါမယ် okay အဲ့တော့ဒီလိုလောက်လိုက်ချင်အောင်ဆယ် array ထဲမှာရှိတဲ့ data တွေကိုဒါ access လောက်လိုက်တာပဲဖြစ်တယ်ပေါ့နော်။အဲ့တော့ဆယ်ကခေါင်းစဉ်နေတက်ဖို့အတွက် function ရေးလိုက်တယ်လို့ဆယ်ကဒါနောက်ကြောင်ဆင်ဖို့အတွက်ပေါ့နော်အဲလေ function ရေးလိုက်ပါမယ်ဒါဆယ်ဦးရက်ကုတ်ကိုပို့ပြီးတော့စမတ်ချာနေပြီပေါ့နော်အဲဆယ်ဦး document တော့ right ဆိုပြီးတော့သူကတော့ကြောင်ဆင်မိမှာဆိုတော့ br ဆိုပြီးရေးလိုက်ရပြီပေါ့နော် okay နောက်သူက making break လို့ခေါ်တိုင်းဒါဆိုအာနောက်ကြောင်ဆင်ပေးလိုက်မယ်ပေါ့နော် okay ဒါဆိုရင်ဆယ်ဦး access and array item လို့ခေါ်တဲ့ဒါဆယ်ဦးဒါတိုက်တယ်ပြီးသွားပြီပေါ့နော် okay အဲ့ BB ဆိုရင် server array ထဲမှာဒါနောက်ထပ် element တစ်ခုထပ်ထည့်မယ်ပေါ့နော်အဲ့ဆို server ကဒါ making heading ဆိုပြီး title ထပ်ထည့်မယ်အဲ့တော့ဘယ်လို title ဘယ်လိုပေးလဲမလဲဆိုတော့ adding item to an array တော့ array ထဲကို server data အတစ်ထပ်ထည့်မယ်အဲ့တော့လောလောဆယ်လက်ရှိ server ရဲ့ array မှာ item ဘယ်နှခုရှိလဲ3ခုရှိတယ်အဲ့တော့ item တစ်တစ်ခုကိုထပ်ထည့်မယ်ထပ်ထည့်မယ်ဆိုရင် server ကဘာ method ကိုတောင်းရမလဲဆိုရင် post လို့ခေါ်တဲ့ method ကိုတောင်းရမယ်ပေါ့နော်အဲ့တော့အဲ server မှာပါရှိမယ် person လို့ခေါ်တဲ့ array ရှိတယ်သူရဲ့ data ထပ်ထည့်မယ်ဆိုတော့ post ဆိုပြီးတော့ item method ကိုခေါ်လိုက်မယ်ကိုထည့်ခြင်းတဲ့ data ကို item မှာရေးမယ်ပေါ့နော်အဲ့တော့ကိုကဘယ်လိုရေးမလဲပေါ့နော်အဲ့တော့အဲ server က ton a ဆိုပြီးတော့ data တစ်ထပ်ပြီးတော့ထည့်လိုက်မယ်ပေါ့နော်အဲ့တော့ data တစ်ထပ်ထည့်လိုက်တဲ့အခါမှာ server ရဲ့ ton a ဆိုတာလေးရတာဒီ a ရဲ့ဒီညာဘက်မှာတွားပြီးရောက်နေမှာပေါ့နော်တနည်းအားဖြင့် percent 3ခန်းထဲမှာတွားရောက်မှာပေါ့နော်အဲ့တော့ဒီလိုလေးထည့်လိုက်ကြရဒီရတိုက်ပြရပါလဲဆိုရင် PR ဆိုရင် percent 3ခန်းထဲကိုဒါ ton a ဆိုရက် data တွားထည့်လိုက်တာ ਨੇ တူတူပဲပေါ့နော် okay server တို့ကို output ပြန်ပြီးတော့ထုတ်ကြည့်လိုက်မှာပေါ့နော်အဲ့တော့ output ပြန်ပြီးထုတ်ကြည့်မှာဆိုရင်ဒါ server document တော့ write ဆိုပြီးတော့မှအဲ server ဘယ်အောင် output ထုတ်ကြည့်လိုက်မလဲဆိုရင် server ဒီ percent 3ခန်းအကောင့်ကိုအပေါ်ထပ်ကြည့်လိုက်မယ်အဲပြီးပြီဆိုရင်ဒါဆိုကသူ is in pr so and s percent 3 at that by psh post method ပေါ့နော် post method ကနေသူကိုထည့်လိုက်တာဖြစ်ပါတယ်အဲတော့ဒါလေးကိုဒါဆိုတော့ပြီးတော့ run ကြည့်မယ်အဲတော့ refresh လုပ်ကြည့်လိုက်မယ်ဆိုရင်ဒီမှာ ton a ဆိုတော့ is in percent 3 percent 3ကမှရောက်သွားမယ်ဒါတူကို server is step by push method နဲ့ဒါဆယ်ကိုတော်ပြီးတော့ထည့်တယ်เนาะအဲ့တော့ server push method နဲ့ဒါဆယ်ကိုထွင်းအေးဆိုပြီးတော့ data တစ်ခုတည်းမကဘောเนาะ data တွေအများကြီးတော်ပြီးတော့ထည့်လို့ရတယ်အဲ့တော့ server ထွင်းအေးရှိမယ်ဟာလားအပြင်ကြော်အေးရှိမယ်ဗောเนาะစာပြန်အဲ့လိုလေးထည့်လိုက်မယ်အဲ server push method နဲ့ data တွေအများကြီးထည့်လို့ရတယ်ဗောเนาะအပြင်အဲ server ဖုန်းကြော်ပေါ့နော်အဲစားပြန်အလိုလေးထည့်လိုက်မယ်ပေါ့နော်အဲ့လိုထည့်လိုက်ပြီဆိုရင်ဒါဆိုဒီ ton a ဆိုတာက percent 3 ခန်းထဲမှာရောက်သွားမယ်ပြီးရင် percent 4 ခန်းထဲမှာဘယ်လိုရောက်သွားမလဲကြော် a ဆိုတဲ့ဟာလေးရောက်သွားမယ်ပေါ့နော် okay အဲ့လိုပဲဆက်လို့နောက်တစ်ခုထပ်ထည့်လိုက်တဲ့ဟာက percent 5ခန်းထဲကိုရောက်သွားမယ်ပေါ့နော် percent 5ခန်းထဲကို
ဖုန်းကျော်ဆက်ဟာလေးရောက်တော့မယ်အဲ့တော့ဆက်ဝါဒါဒေတာတွေကိုအခုထည့်လိုက်တဲ့ဒေတာတွေကိုဒါပြင်ပြီးတော့တွားထုတ်ကြည့်လို့ရတယ်ပေါ့နော်နောက်ပါစံ 3 ရက်အဖြစ်ရပလို့ဖြစ်တော်မယ်ဆိုရင်အဲ့လိုမျိုးလေးဖြစ်တော်မယ်ပေါ့နော်အဲ့တော့ဖုန်းကြီးရပါစံ3ခန်းထဲမှာရှိနေမယ်ကြော်ကြီးရပါစံ4ခန်းထဲမှာရှိနေမယ်ဖုန်းကြီးရပါစံ5ခန်းထဲမှာရှိနေမယ်ဆိုပေမဲ့ဒေတာတက်တွေခုနကထပ်ထည့်လိုက်တဲ့ဟာလေးပေါ့နော်အဲ့တော့ဆရာကဒေတာတွေကိုထပ်ထည့်တဲ့ဆိုရင်ဘာမှတက်ကိုတုံးမလဲ အဲ့တော့ ဆိုတော့ဒါစမ်းကြည့်မယ်ဆိုရင်ဆိုတော့ပတ်စံတော့အန်ရှစ်ဆိုတဲ့မက်သတ်ရှိရပါတော့နော်အိုက်တမ်မှာဆိုတော့ပေါက်တက်ထည့်လိုက်မယ်ပေါက်တက်ထည့်လိုက်မယ်ဆိုရင်ဆိုတော့ဒါဟောပါတော့ဝင်ဝင်ဆိုပြီးတော့တက်ထည့်လိုက်မယ်အဲ့တော့ဝင်ဝင်ဆိုပြီးတော့ဒါဆိုတက်ထည့်လိုက်မယ်ပြင်ဆိုအပ်ပတ်တော့ကြည့်လိုက်မယ်ပေါ့နော်တေချာလေးတူကိုဒီလိုအန်ရှစ်မက်သတ်နဲ့တုံးလိုက်တာကဆိုတော့ပ
ပါတယ်ဆိုတော့ကျွန်တော်တို့ဒီဘက်ကနေဒီဘက်ကိုဆက်ပြီးတော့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 ဒီ
Pesan yo. Ada pai. Asyik mata penuh. Ada leh udah share orang jila mesuain so di mana wewe a is a pasan si yo kena maju tuare pio is ada pai asyik mata penuh. Ayo share orang di mana pasan si yo so dia apotau jila leh kama wewe a jau tuare bano. Ayo share pih. Ada alam yo terau si zaman itu terau so apa lu kole asyik mata lu kore bano. Asalnya anshe mada sih dulu, dah asal pasi omle bana. Anar kau cara remove bana. Atau anshe pin shape soal ini sih mereka nani tapi omle bana. Kau asal array of data itu terjadi pemain sih dulu bana. Anar kau cara array of data remove pihon biar pilih apa ini sih me bana. Dalam me bana. Jika cara array masih ya elemen ini bana item new remove lama bana. Asal kau ni dalam soal ini seorang time yang ikhlas di mana heading lo kore di. Function buat domain kau ni dalam ni, bukan? Ada kau ni, remove item from an array, bukan? Array ni dah item ni dia remove lama. Ada tu remove lama tu soalnya siapa domain ni soalnya polo kore di mata ko domain, bukan? Ada coba tu remove cime, bukan? Ada soal di time mah pasang sahaja masa away tak khusyuk ni, bukan? Ada mana di mana jauh jauh, tuan tuan, ini salah pihon. Di awal ni dah sebab pasang
pasan ne wo data yi thap pi yo thae kae de ba no push matter ne pasan push thon yi jo yi thon jo sa pin sa wo data yi thak kae de pi yo mshi matter ne win win so pi yo shi ma thap pi yo thae kae de ba no a yo di kha sa wo pop matter ne da tu wo da remove law mae ba no a remove law mae so yin da sa wo da ဘယ်လိုမျိုးလောက်လို့ရမလဲအဲ့တော့ဆိုတော့ဒါဘာမှမလောက်ခင်အဲဆိုတော့ခေါင်းစဉ်အခွဲလေးပြန်တက်လိုက်မယ်ပေါ့နော် making heading before removing ပေါ့နော်အဲ့တော့ item ဘာမှမလောက်ခင်မှာအဲ့တော့ဆရာတော်ကဒါ document of right နဲ့ output ထုတ်ချစ်လိုက်မယ် document of right ဘာကို output ထုတ်ချစ်မလဲဆိုရင် security person လို့ခေါ်တဲ့ဟာလေးကို array တွေကို output ထုတ်ချစ်လိုက်မယ်PNP ya tchat send lai mai bo no okay ayo default lo kho le di method ka tu a ba lo lou pe mle so yin remove less element bo no array ya ma shi de na song element ko tu a remove lou pe le mai bo no ayo di ka remove lou chi lai mai no remove lou chi lai mai so yin so wa ba method ko tong lai mle pop so method ko tong lai mle blue remove lou mle person lo kho le array ko pop so bi lo kho lai mai bo no pop okay အဲ့လိုခေါ်လိုက်ပြီဆိုရင်ဒါဆို remove ဖြစ်သွားပြီเนาะအဲ့တော့ဆိုရင် making heading ဆိုပြီးတော့ကောင်းနေပြန်တက်လိုက်မယ် efdr after removing item removing item နမှာ less item ပေါ့เนาะ i am o v i n g removing before ပေါ့เนาะ okay အဲ့ဒါဖြစ်သွားတဲ့အခါမှာ server document dot write ပေါ့เนาะဆိုပြီးတော့မှ server ပေါ့ထုတ်ကြည့်လိုက်မယ်ပါဆန်ကိုပဲထုတ်ကြည့်လိုက်မယ်ပြီးရင် BR တစ်ချက်ဆင်းလိုက်မယ်ပေါ့နော် BR okay အဲ့ဆိုရင်ဒါဆိုတစ်ချက် refresh လုပ်ကြည့်လိုက်မယ်အဲ့ဆိုရင်ဒီမှာ before remove မှာဆက်တော့ဝင်းဝင်းကြော်ကြော်ထွန်းထွန်းအေးအေးထွန်းအေးကြော်အေးထွန်းကြော်ဆိုပြီးတော့ရှိတယ်အဲ့တော့ဆိုတော့ format နဲ့ remove လုပ်လိုက်တော့အနောက်ကထွန်းကြော်ပါဖြစ်သွားမလဲပျောက်သွားတယ်ပေါ့နော်ဒါ remove ဖြစ်သွားပြီပေါ့နော် okay အဲ့ဒါလေးကဒါဆိုပေါ့တုံးတာလေပေါ့လို့ခေါ်တဲ့ဒီ method ကိုတုံးတာပေါ့နော်အဲနောက်ထပ် method တစ်ခုကဘာရှိနေဆိုရင်ဒါ and shape ရှိတယ်လို့ shape ဆိုတဲ့ method လေးလည်းရှိရပေါ့နော်အဲအစိတ်ဆိုင် fd shape method ပေါ့နော်အဲ့တော့အဲလေးကိုကောင်းနေတက်လိုက်မယ်အဲတော့သူကကြောက်ဘာလို့ remove လောက်တက်လဲဆိုရင် remove the first element of an array array ရပထမဆုံး element ကို remove လောက်ပြလိုက်မယ်ပေါ့နော်အဲဆရာဒီက shape method ကိုခေါ်လိုက်မယ်ဆိုရင်ဒီဝင်းဝင်းဆိုတဲ့ဟာလေးက remove ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒါဟုတ်ဒါဆရာ့စမ်းမှုအတွက်ဆိုရင်ဒါ person. ဆရာ့ shape ပေါ့နော်ဆိုတဲ့ဟာကိုခေါ်လိုက်မယ် okay ခေါ်ပြီးတော့မှဆရာ့ဒါပြင်ပြီးတော့ output ထုတ်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ document. write ဆိုပြီးတော့ person ဆိုပြီး output ပြန်ထုတ်ကြည့်လိုက်မယ် person ပြီးရင် br တစ်ချက်ဆင်းလိုက်မယ်အဲ့တော့ဒီ shape ဆိုတဲ့ဟာကိုခေါ်လိုက်တဲ့အတွက်ဆိုရှေ့ဆုံးက array က array element remove ဖြစ်သွားလိမ့်မယ်အဲ့တော့ဒါလေးကို refresh လုပ်ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုတော့ဝင်ဝင်ဆိုတာလေးကဘာဖြစ်သွားလဲပျောက်သွားပြီပေါ့နော်အဲ့တော့ဆိုတော့ဒီမှာခေါင်းငင်တက်တာအမ် making break sorry ဆရာ making break ကိုခေါ်ထားလို့ပေါ့နော် making heading ဆိုပြီးခေါ်အောင်ပါအရှိအဒီ ing make heading ပေါ့နော် make heading အဲ့လေးခေါ်မှာခေါင်းငင်ပေါ့မယ်ဆိုရင်ဒီမှာဆက်ရှေ့မတက်ကိုတုံးလိုက်တဲ့အခါမှာဒီရှေ့ကဝင်ဝင်ဆိုတာလေးကပျောက်သွားတယ်။ဒီလိုဆက်ရတာဟိုဘောနော်ရေရိုးပေါ်မတက်ပဲတုံးမယ်ဆိုရင်တော့ဒီအနောက်ကထွန်းကျော်ကပျောက်သွားလိမ့်မယ်ဗောနော်။အဲဒါဆိုရှေ့မတက်တွေရှိမယ်။အဲပြီးရင်နောက်တစ်ခုကကျတော့ဆိုတော့ length array ဗောနော် array ထဲမှာသူ့ရဲ့ element အရေးအတွက်ကိုလိုချင်နေဆိုရင်ဆက်ရက array ရဲ့ length မတက်ကိုတုံးမယ်ဗောနော်။အဲတော့ခေါင်းစဉ်ကြီးတက်လိုက်မယ်။ get the length gth length of an array ဘာနော် array length ကိုဒါဆက်ဥတွက်မယ်အဲ့တော့တို့တွက်မယ်ဆိုရင်ဆက်ဥကဒါဘယ်လိုမျိုးတောင်းလိုက်မလဲဆိုရင် array. array name. length gth length gth ဆိုပြီးတော့ခေါ်မယ်ပေါ့နော်အဲ့တော့ loss ဆက်ဥရဲ့ array name က person ဖြစ်တယ်လीအဲ့တော့ဆက်ဥကဒါသူ့ကို output ထုတ်ကြည့်လိုက်မယ် document. write ဆိုပြီးတော့ person. length ဆိုပြီးခေါ်လိုက်မယ်ပြီးရင်ဆက်ဥထပ်ပေါင်းလိုက်မယ်is alien gth launch of br so i person array အဲ့တော့ person array ရဲ့ launch ဖြစ်တယ်ပေါ့နော်ပြီးရင်ဆို br တစ်ချက်ဆင်းလိုက်မယ်အဲ့ဒါလေးကိုတစ်ချက် run ကြည့်လိုက်မယ်ပြန်လို့ဆိုရင်ဒါဆို array ရဲ့ launch ကိုတွက်လိုက်တဲ့အခါမှာ apply ရမလဲ5 so ဆိုဒီနောက်ဆုံးအခြေအနေမှာဆိုရင်ကြော်ကြော်ထွန်းတော့ aa ထွန်း a ကြော်အေးဆိုပြီးတော့ဘယ်နှစ်ယောက်ပဲချန်တာ5ယောက်အဲ့ဒါကြောင့်မလို့တည်း launch ကဘယ်လောက်ဖြစ်သွားလဲ5
So land so inna dua tekan ni satu ma 1 2 3 4 5. Tiga lo tu ya location tu ya lagi sahaja pasang 0 ni satu ma cecah 0 ramah si ma 21 1 2 3 4. Sorry, 2 ga 3 pih ma cecah iya 4 pih ma. Rasa na so elemen lo jenis so ini tu ya lens ya tenuk de ha ga. Rasa so pih ma bo. Abang no tu ya lens ka 5 tenuk light do 4. So number 4 kah ma si dia kau ga di operator ma si dia na so elemen pih ma bo. Abang no naso elemen o sewa assess lau chine ero sewa kongin li tala me make make hade acce assess assess de less item ono naso item o assess lau me assess lau chine so in document o write so video ma ta seru alo assess lau lang ya bila so in person array de ka person dot length minus 1 2 assess lau lang ya bi ada na. Hello, teacher saline piang biar pangi lime is the less element no among less item no in array ba no. Hello, dah leh teacher kalau dalam eh saya komen bila mana no less item mo lo jenis so ini less item no tu lo jenis so ini saya wa aku di array name dega background leh so ini array alien gth lab minor alien gth lab minor 1 so formula ຕົ້ມပြီးတော့ဟောလောက်ရမယ်ပေါ့နော်အဲ့ဆိုအဝေးနိုင်ကပါဆန်12လန့်ဆိုတော့ပါဆန်တော့လန့်မိုင်းနပ်1အဲ့လိုမျိုးလေးပေါ့နော်အဲ့တော့နောက်ဆုံးအားလေးကိုဆိုရီဖရက်လုပ်ကြည့်လိုက်မယ်အဲ့ဆိုရင်ဒီမှာ access the lab item အဲ့တော့နောက်ဆုံးအိုက်တမ်ပြုဖြစ်မယ်ကြော်အေးကြော်အေးစတဲ့လာအိုက်တမ်အရေးအဲ့ဒါကိုဆိုတော့ဘယ်မှာတက်ကိုတုံးပြီးဟောလောက်ခဲ့လဲဆိုရင် ลาสต์ไมเนอร์1หมดเนาะลาสต์ไมเนอร์1อันนี้อ่ะปะซันเอ้าเอาถอดจิไล่ได้ถ้าสมมุติถ้าเราส่งกล่องยาไม่หมดเนาะเอ้าณตะคู่อาจารย์ก็ถ้าสมมุติดีอะเรย์โอ้ถ้าตะคู่จริงหมดเนาะดีโลเอาท์พุตถอดจิลงยาได้โลลูปเป็นปัดไปแล้วเอาท์พุตถอดจิลงเลยยาได้ป่ะเนาะเออสมมุติว่าเมคกิ้งเฮดดิ้งสุบิแล้วลูปโอเวอร์แอนด์อะเรย์ป่ะเนาะแล้วอะเรย์โอ้ลูปเป็นปัดไปถ้าสมมุติเอาท์พุตถอดจิมั้ย ลูปเป็นปัดไม่ส่วนถ้าสมมุติว่าดาฟอร์สุบิแล้วฟอร์ลูปเป็นไหมป่ะเนาะแล้วสมมุติโปรแกรมเมอร์ยังน้อยยากเกินไปส่วนถ้าที่อยากจะทำมันใช่ป่ะเนาะฟอร์ฟาร์เวอร์เบตต้องฟังดีแล้วไหมลูกเกอร์เวอร์เบตฟอร์ป่ะไอ้ก็ตัวศูนย์นี่ซับไปไหมป่ะเนาะแล้วพลาติปัมเนี่ยส่วนถ้าลันช์ไมเนอร์1หมดเนาะเรียลลันช์ไมเนอร์1นี่ไปไหมฟอร์ไอ้ plus plus ปะเนาะลันช์ไมเนอร์1มาโหลันช์สแตนเนอร์เรทเวทโหลแล้วเสร็จแล้วดีปาร์ซันอะเรย์ลันช์ก็บล็อกขึ้นนี่มั้ยเลย5 5ขึ้นนี่ก็ขึ้นได้ด้วยเสร็จแล้วบลูปัมเนี่ยส่วนนี้0นี่40ไปเลยมั้ยป่ะเนาะ0ข้าง1ข้าง2ข้าง3ข้าง4ข้างเสร็จแล้วถ้าเสร็จ5ข้าวปัมมั้ยป่ะเนาะแล้วตะข้าวปัดได้ดาตะคันจริงเสียได้ตาดิโอ ดาเซโร่ดีปาร์ซันเนี่ยก็อ้ายค้างกันโอ้เอาท์พุตออกมาเลยอ้ายอ่ะประมาณสองส่วน0นะตะคอส่วนติดปองไล่ตัว1นะตะคอส่วนติดปองไล่2ซะทีเดียวป่ะเนาะแล้วลูปเป็นปัดไปถอดออกมาถอดออกไปแล้วมาเสร็จว่าตะคาถอดได้ไอ้อ่ะเยสเปซติชะปองไล่มั้ยป่ะเนาะโอเคปองไปแล้วมาดีฟอลต์ลูปไปได้คําว่าเสร็จว่าเบรกติชะเซ็นไล่มั้ยเมคกิ้งเบรกเมคกิ้งเบรกแล้ว อะไรโอ้เสร็จลูปเป็นปัดไปถอดจิไล่ได้คําว่าอภิอ่ะเราดาตุตุเว้ยเสร็จจ่อๆ28A A เป็นเสร็จจ่ออี38เอาลงเลยยาเลยป่ะเนาะแล้วถ้าจ้าเราลูปเป็นปัดไปแล้วเสร็จเอาท์พุตออกไล่ได้ป่ะเนาะเอ้ยทีนี้เราเสร็จว่าดาลูปเป็นตะคาปัดได้จะเอาเส้นเนี่ยเช่นเลยส่วนเนาะไอ้ดอกิเมนต์เราไล่เทมมาเดต้าบีนบีอาร์ดิชัสหว่าลงเลยป่ะเนาะถ้าส่วนเสร็จว่าดาวน์ไลน์ไปแล้วมั้ยจ่อๆท่องๆเอ๊ะๆท่องๆจ่ออี38ดีๆดา 5ဖြစ်တဲ့အတွက်ဆိုတော့အရေးလန့်စတန်ငယ်တဲ့အထိအလောက်လောက်မှာအရေးလန့်စ်က5ဖြစ်တဲ့အတွက်ဆိုတော့အရင်less than 5ထိအလောက်လောက်မှာပေါ့ဟုတ်ပြီနော်အရင်က0 0 less than 5ဆိုတာကိုက်တယ်လောက်တယ် 1 less than 5ပြီးရင် 2 less than 5 3 less than 5 4 less than 5 ထိအလောက်လောက်မှာပေါ့နော် 5 less than 5ကကြတော့ကွန်ဒီရှင်မကိုက်တော့ဘူးပေါ့နော်အဲ့လိုဖြစ်တဲ့အဲ့လိုဖြစ်တဲ့အတွက်လူပင်းကနေထွက်သွားပြီးတော့မှဆိုဒေတာ
making heading so we yama array ROP array object so we can tell me and also what are type of city lame no for types of previous the long panty lame pay out city lame type of sorry how to me yama type of sorry how to me yama so we deep a sun look at a real city lame di nak kau lari via di dia window memu no type of sebab pasangnya type gua sejilai deh sejilai lo tu ya type dah ini jalan bahala flow lah kalau dalam swing lah bono eh kalau objek file swing le di type dia mah file tu khusi ni memu ada ai type gua dah sebab apa tau jilai me tapi mana do right sebab mah type bono sorry so di lo di jilai me type of ia soalnya pasang For each mata ni tong lai dia kama, ta zero kena masuk yang ngosu ya hari fadwari, wan kena masuk mandali su ya hari fadwari, bano. Two kena masuk, sekarang three kena masuk, makui sarbi. Ta di lo seruat loopingo, di tengah lo for loop pengen mewu ni matu ane. For each soal itu, ta seru tong mewu mata looping balai dia, bano. Lepas mana zau?
value of the element. So arrayam ashi de lupin kha pat tai ya la de di tambo bo no ma so yang gom man le sa kai ai tambo li bo no pin so dutiya the lai de di I swa ba so lu jin na le so yin inda ko so lu jin na bo no so inda of the element element ye lai sa bo no eh alu pyo li ya de pin ye naw ko jaw so naw song the lai de di ar so ar lu kho ra di ya li ya do da the array is set bo no array is set tani abi di kaisa ma so yin no so di city o ba da bian myo nyon na bo no okay elo myo li bo no da for english ka da for loop ne do ma tu bo no a lo na tuk wa jaw da so di array o string a phi pyan lu ya le bo no a da le o so kaun sin li tat la me a lo areys array to string a string array o string pyan me bo no array o string pyan me so yin so wa ba o tong me so yin ta join lo khoe mat ko tong myo ma sau pyaung mae bo no so wa da khong sin yo thap phi lai mae we so join mat bo no join mat ko tong myo ma da sa ro wa lou lai mae bo no a lo join mat ka sa ro wo ba lou pi le a lo join mat ka sa ro wo alau bim le so yin da tu a cretds create lou me and bi yo so return pyan la pai lai me a new string string tag ko return pyan la pai lai me blu le so yin by umbi and ig combining or the eni and me and the element of the array so array ya ma shi element ni a long paung bi yo ma string tak khu a nei da return pyan bim me function ga ba le join function bo no so thai ma city lou kho le array လေး ရှိ ရဲ့ a city array ကို ဒါ ဆို ဘယ်လို ပြောမလဲ string ဖြစ် လို့ ခြင်း လဲ ဆိုရင် var var zero str ဆို ပြီးတော့ ပြည်ပြတ် တလုံး ဖန် တီး လာမယ် str ထဲ မှာ ဆို city.join ဆို ရဲ့ function လေး ကို ခေါ် လိုက်မယ် အဲ့လို ခေါ် လိုက် ခြင်း အဖြစ် ဒါ ဘာ လုပ် လိုက်တာ လဲ ဆိုရင် ဒါ ဆို ပြောင်း လိုက်တာ ပေါ့ နော် convert array to string array ကို string ဖြစ် ပြောင်း လိုက်တယ် ပေါ့ နော် okay ဆို အဲ့ str ကို output ပြန် ထုတ် ကြည့် လို့ ရတယ် document not right so we are ma server the str output ထုတ် ကြည့် လိုက်မယ် ပြီးရင် so နောက်ဆုံးမှ br နဲ့ တချောင်း ဆင်း လိုက်မယ် ပေါ့ နော် okay ဒါလေးကို so refresh လုပ် ကြည့် လိုက်မယ် ဆိုရင် so array to string with join method join method နဲ့ so join လိုက် တဲ့ အခါမှာ ဒါ so comma လေး auto ချ ပေး သွား တယ် ပေါ့ နော် တစ်ခု နဲ့ တစ်ခု ကြာ မှာ ရန်ကုန် မန္တလေး စကိုင်း မကွေ စသ ဖြင့် အဆင့် လိုက် ပေါ့ နော် so comma လေး နဲ့ တွက် တူ ဒါ join ပေး ပြီးတော့ မှ ဒီလို လေး output ထပ် သွား တယ် ပေါ့ နော် server array ya ni string le pyaung lu ya de bo no okay now tuk wa jaw array ya ni string pyaung lu ya da lo string ya ni le array u pyaung lu ya de bo no server khong sin ni pyan tat lai me a lo server di kha jaw string to array bo no a lo string ya ni array de u pyaung lu ya de a lo ba mat tat ne tong le so yin with server split split lo kho de ai mat tat ne tong pi lo server string ya ni le array u pyan pi lo pyaung lu ya de bo no error split method ka ba lout pim le bo no error so di split method ka so di split lout khoe di method le ya bo no di method le ya so di ba le separator o tong pi yo ma da so a pai pai le di phyan aw pai pi me bo no pai pi pi yo ma da so ya di string ကို array ပုံစံ ဖြစ် အောင် ပြောင်း ပေး မယ် ပေါ့ နော် ဥပမာ server ရဲ့ string တစ်ခု ရှိ တယ် string array string ဆို ပါ တော့ i string လေး ရှိ တယ် အဲ့တော့ server က သူ့ ထဲ မှာ ဒါ စာ လေး ရေး ထား ပါ ဆို hello world i love coding အဲ့ စာ ဖြစ် ပေါ့ နော် i string လေး တစ်ခု ရှိ ရ i string ကို server array ပုံစံ အနေနဲ့ ပြောင်း ခြင်း တယ် var အဲ့တော့ server ကကွာ just string to array ဆိုတာ server ဒီလိုလေး ရေးလိုက်မယ်ပေါ့ နော် new array ဆိုပြီးတော့ variable တစ်လုံး ဖန် တီးလိုက်မယ် အဲ့တော့ server ဒီ ဘယ်လို ပြောင်း လိုက်မလဲ ဆိုရင် type က array string ဒီဟာလေးကို split ဆိုပြီးတော့ ပိုင်း လိုက်မယ် ဘာနဲ့ ပိုင်း မလဲ ဆိုရင် so space နဲ့ ပိုင်း လိုက်မယ် ပေါ့ နော် အဲ့တော့ space ဒီ jar ထဲမှာ space ချဖို့ မမေ့နဲ့ ပေါ့ နော် အဲ့တော့ space နဲ့ server ပိုင်း ဖြတ် ပြီးတော့ မှ တို့ကို array ပုံစံ ပြောင်း လိုက်မယ် အဲ့ဆို ဒီမှာ space တစ်ခု နှစ်ခု သုံးခု လေးခု ရှိရယ်ပေါ့ နော် အဲ့ဟာလေး ਨੇ ဒါ server ဒါ
is INTH in the O apa in fruit one array bana F R U I D S fruit one array. Kalau fruit one array dia mah dah sodi agak tu ye lisa pilih bana. Kalau sodi one soal pilih yang lari one soal is pilih bana in the apa in fruit one array fruit one array bale array dia mah. Tu ye lisa pilih bana. Kalau sodi mah fruit one pilih cime banana zero apa yang one soal kai dia pilih one yang lari pilih tu. Ada no. Kalau alim juga no. Sebab ada inda o surali ni le da shalu jare bono ya video api soin da sao di array u da sao pine me suwa zo ato no array u pine me a pine pine ni piang pine me bono a pine ni ka ma sao api mataku tom le slicing an array bono ato sao ada make heading so video kong zeta lai me array ကို slicing ဆိုတာ bind တာပဲဟုတ်ပြီနော်ဘယ် method ကိုတုံးမလဲဆိုရင်ဆရာတော့ slice slice လို့ခေါ်တယ် method ကိုတုံးမယ်ပေါ့နော်အဲ့တော့သူကတုံးဒီ method ကသူကတနည်းအားဖြင့်ဒီသူကဘာလုပ်ပြီးမလဲဆိုရင်သူက return ပေါ့နော် return a new copy copy of a sctr session of an array array ရရှိပြီလား array ရ array ကို bind လိုက်မယ် bind ပြီးတော့မှ သူ့ရဲ့ copy ကိုဒါ ယူမယ် ပေါ့နော် သူကတော့ input နှစ်ခု ပေးရလိမ့်မယ် ပေါ့နော် is take to argument ပေါ့နော် အဲ့တော့ နံပါတ် 1 ချက်က zero begin ပေါ့နော် ဘယ်ကနေ စ ပိုင်းပါလဲ begin ရယ် begin နောက်တစ်ခုကကြတော့ end ဘယ်မှာဆိုရင် ဆုံးပေးရမှာလဲ အဲ့တော့ ဆရာက bind ဖြတ်လို့ရတယ် ဘယ်ကနေ စ ပိုင်းမှာ ဘယ်ထိ ဆုံး ဘယ်ထိ bind ပေးပါ ပေါ့နော် စတဲ့ဖြင့် အဲ့အဲ့လိုကို ဒါ zero ဆန်းပြီး ကြည့်မယ်ဆိုရင်ဒါဆိုဒီမှာ fruit ဗါလေ new mark array လို့ခေါ်ရဲဒီဟာလေးရှိရပေါ့နော်အဲ့ဟာကိုအဲ့လေအဲ့ရနဲ့ဆန်းတာထဲဆရာတို့ဒီအတက်လေးနဲ့ဆန်းလိုက်မယ်ပေါ့နော် a new city ဆိုပြီးတော့ဆရာတို့ဒါ data အတက်နဲ့ဆန်းလိုက်မယ်အဲ့တော့ဆရာတို့ပြန်ထည့်လိုက်မယ်ပေါ့နော် mandalay yangon อันนี้ပြီးတော့ပေါ့เนาะစတာဖြင့်စတာဖြင့်ပေါ့เนาะဆက်ထည့်လို့ရတယ်အဲ့ဆက်ကိုင်းပေါ့เนาะတလလောက်ပဲထည့်လိုက်မယ်နယူးစီတီလို့ခေါ်တဲ့အရေးဒါအဲ့ဘေးကိုဆက်ပြီးတော့ပိုင်းကျင်တယ်ပိုင်းပြီးတော့ဒါအရေးတစ်ခုလိုချင်တယ်ပေါ့เนาะနယူးအစမ်းစီလေးစလိုက်အရေးဆိုပြီးတော့ဆက်အဲ့ဘေးပဲတစ်ခုဖန်တီးလိုက်မယ်ပြီးတော့ပိုင်းလိုက်မယ်နယူးစီတီလို့ခေါ်တဲ့အရေးကိုပိုင်းလိုက်မယ်ဘ
ပြီးတော့ပြီးဆိုရင်ဒါဆိုတော့နောက်တစ်ပိုင်းရောက်သွားပြီပေါ့နော်နောက်တစ်ပိုင်းကကြတော့ဆိုဒီ radio စီမယ်ပေါ့နော်အဲဒါဆိုတော့ H2 နဲ့ connect ပြတ်တက်လိုက်မယ် JavaScript array စတင်ပေါ့နော်အဲ radio ဆိုတော့စီမယ်စီမယ်ဆိုရင်ဆိုတော့ဆော့လုပ်ခေါ်တယ်ဒီမှာတက်ကိုတောင်းလို့ရတယ်ပေါ့နော်အဲဆိုတော့ဒါ server script ဆိုတဲ့လေးနဲ့
jime aima sarwa khaw nyin tat ma so mai khan lin eh so bi yo sarwa da so lo khaw le di mat tat ko taw mae bon no a so a di so okay a ra aima tat ko taw mi yo ma da sarwa array ko si mae bon no a ra si ya kha ma sarwa da array tat khu lo si ya mae bon no a ra sarwa so bi yo ma sarwa di ma si bi ya array we so pyan taw lai le ya le so pyan mae yi lai ba mae ba alpha uids true so bi yo pyan yi lai mae bon no a ma so a di le thae lai mae anana ro bon no apple ro bon no strawberry durian la strawberry ro ada na durian durian sada pian bana durian pin cherry sada pian di array to khu shi me fruit lo kho le di array le o sa ro si la me no da sa ro di ngai sen chi lai bon no a ya ni sa bi lo zati si la me so yin sa ro blo tong ni ya mle fruit dot sort so ha le o kho lai me a lo kho lai da ne tu a si pe pi do ai bon no a si pe da le ha o sa ro upload thau chi lo ya le error server fruit ဆိုပြီးတော့ upload ထုတ်ကြည့်လိုက်မယ် fruit ပြီးရင်ဒီနောက်မှာ space လေးနဲ့ after sorting ပေါ့နော်စီးပြီးသွားတဲ့အခါမှာရလာတဲ့အဖြေပေါ့နော်ဒီလိုလေးရေးပြီးတော့ server run ကြည့်လိုက်မယ်အခါရင် sort နဲ့စီးလိုက်တဲ့အခါမှာ abcd အစင်လိုက်ဖြစ်သွားပြီပေါ့နော် apple banana cherry durian strawberry after sorting ပေါ့နော်အပေါ်မှာဆိုရင် server ကဒါအစင်အစီအစဉ်မကြောက်ပါတော့ဗနနာအရင်လာတယ်အဲပြီးမှဆိုတော့အဲ့လိုမျိုးလေးလာတယ်ပေါ့နော်အဲ့တော့ဒါဆိုဆော့လုပ်လိုက်တယ်အဲ့ဒါတွေက string နေမို့လို့ပေါ့နော်အဲ့ဆော့ရနံပါတ်တွေကိုဒါဆော့လုပ်ချင်တယ်ဆိုတော့နံပါတ်တွေဆော့လုပ်မယ်ဆိုရင်ဆော့ရဒါ formula လေးရှိမယ်ပေါ့နော်အဲ့တော့အဲ့ဆော့ရ var numbers number လို့ခေါ်တဲ့ array တစ်ခုရှိမယ်အဲ့တော့အဲ့ number လို့ခေါ်တဲ့ array တွေကိုအစရာကောင်းရင်ပြန်တက်လိုက်မယ်ဗျာမိုက်ခဲ့တယ် sorting number number တွေကိုစီမယ်အဲ့တော့ array ထဲမှာ server အစီအစဉ်မကြတဲ့ gain ကနေထည့်လိုက်မယ်5 3 0 7 3 2 1ပြီးရင် so 9 2ဗောနော်ကြာကြာထည့်လိုက်မယ်အဲ့တော့အဲ့ number ကို server စီခြင်းနဲ့စီခြင်းနဲ့ဆိုရင်ဘယ်လိုစီလို့ရမလဲ number တော့ source ဝင်မှာတက်ကိုတုံးမယ်တုံးပြီးတော့မှ server တာ formula လေးပြန်ရေးပေးရမယ်ဗောနော် anonymous function လေးအဲတူအကြောင်း input နှစ်ခုကိုလက်ခံမယ်အဲ e ရယ် b ရယ်ဆိုပါတော့ဟုတ်ပြီနော်အဲပြီးရင်တူအဘာဘယ်တန်းပြန်လာပေးမလဲဆိုရင် return i d u r n return a minus b ဆိုတာလေးကိုတန်းပြန်လာမယ်ဟုတ်ပြီနော်ဒီ a minus b ပဲတန်းပြန်လာတယ်သူရဲ့အတိတ်ပြပါလဲဆိုရင်တူ a s c n d i d ascending order return ပြန်လာပေးလိမ့်မယ်ဆိုကြင်တာအဲ့တော့ဆိုတော့ဒီsort တဲမှာရေးလိုက်တဲ့ဟာဒါ formula ပဲအစံနဲ့ order လိုချင်နေဆိုရင် function ကိုဒီလိုရေးမယ်ပြီး return a minus b ဆိုပြီးတော့တုံးမယ်ပေါ့ဟုတ်နော်အဲဒါလေးကို server output ထုတ်ကြည့်လိုက်မယ် document. write ဆိုပြီးတော့မှအဲ server ဒီ number ကို server ကဒါဟိုလောက်ကြည့်လိုက်မယ်ပေါ့နော်အဲ output ထုတ်ကြည့်လိုက်မယ် space in a s e n d i g sending order ပေါ့နော်အဲဒါလေးကိုတစ်ချက် run ကြည့်လိုက်မယ်အဲ့ဆိုရင် server ရဲ့ gain ကဏ္ဍကငယ်စကြည့်လိုက်စီးသွားတယ်1 2 3 4 5 6 9ရင် sending order ကဲလို့ဆိုတော့ designing order ပေါ့နော်ပြောင်းပြန်စီးခြင်းနဲ့ဆိုရင် server ကပြန်ပြီးတော့စီးလိုက်မယ် number တော့ sort ဆိုတဲ့ဟာလေးနဲ့ပေါ့နော် sort ဆိုပြီးတော့ဘယ်လိုပြန်စီးလိုက်မလဲ function ရှိမယ် anonymous function သူကလည်းအဲ့လိုပဲ a နဲ့ b နဲ့ input လက်ခံမယ်လက်ခံလို့ရရှိတဲ့ဟာကို return ပြန်လာမယ်ဘာ return ပြန်လာမလဲဆိုရင်ပြောင်းပြန်ဖြစ်တော့မယ်ပေါ့နော် b- a ဆိုပြီးတော့ကြည့်လိုက်မယ်ဒါက formula ပေါ့နော်အဲ့လိုလေးမှတ်ထားရင်အဆင်ပြေတယ်အဲ့လိုလေးကြည့်လိုက်မယ်ဆိုရင်သူက DESCND designing order ya double return ပြန်လာလိမ့်မယ်ဗျာเนาะအဲ့တော့သူ့ကိုဒါဆိုဒီထိုက်ကတိုင်းပဲဒါ output ထုတ်ကြည့်လိုက်မယ်ဗျာเนาะအဲ့ဆိုဒီမှာ semi comma လေးရောင်းမိရေဗျာเนาะ designing order အဲ့ဒါလေးကို refresh လုပ်ကြည့်လိုက်မယ်ဆိုရင်ဆိုဒီမှာ designing order ကစီလိုက်မယ်ဆိုရင်ဒါပြောင်းပြန်လာစီးသွားတယ်ဗျာเนาะအဲ့တော့ဆိုတော့break တစ်ချက်ဆင်းလာမယ်ပေါ့နော်ဒီ assigning order ပြီးမှ making break အဲ့လိုပဲဒီမှာလည်း making break okay
เออแล้วดิชาวรีไฟล์ลงจิละเมอะสวยสุดดีมาอะซานิออร่าสีดาเต็นเนี่ยตรงๆงาชาวกูดีไซน์นี่เปล่าไม่สีไลท์ดอกกูชาวงาตรงๆเนี่ยซาลิเพียงไอพีลียาเลยป่ะเนาะเออไอพีลียาเลยสวยแต่เซลตัวเงินจิละสีลุยาเลยจีเซงเงี้ยไลสีลุยาเลยป่ะเนาะไอคำว่าเซลว่าดาเงี้ยตรงแต่มูโลจิเนี่ยจีตรงแต่มูโลจิเนี่ยสวยก็ใช้ชิมาบ่เอาเด้อเนาะไอเคยใช้มาสวยเซลว่าดา ดีอันนี้ออร่ามาส่วนเลยเงี้ยต้องแต่งบัวสีโลคันเนี่ยมาชิมาไปเลยพี่จ๊อดาดีไซน์นี้ออร่าส่วนเลยเงี้ยต้องแต่งบัวสีโลคันเนี่ยมาไปชิมาไปเออสำหรับเงี้ยต้องแค่โลจินเนี่ยส่วนเองแต่เงี้ยจริงๆไลท์สีบิดอะไรข้ามาดาวสีโลคันก็เอาไปทุกจิไลน์ยายบ่เนาะดูคุณแม่เราไว้นับบาลูคนเลยก่อนเนี่ยสีโลคันก่อนอ่ะเราเพลสเป็นสเปรย์ลินเนี่ยเอสพีบาร์เลยเนี่ยตรงส่วนเดออันนี้WESD โอเคอันนี้ยี่ลูยาดโลดีมาตัดลินเนี่ยสรุปชี้แจงเงี้ยไรสี่บิดอ่ะบีชี้แจงเงี้ยไรสี่บิดอ่ะได้ข้ามาสี่ลูกค้ากล่องอ่ะเราบอกเนาะเราสรุปดีลูเรียลูยาเลยเราดีมาจะเจ็บพี่อะไรที่จะเซ็นอะไรบ้างเนาะดีเอาลินมาดูกิมันเนาะไรเอาไว้ชี้แจงเงี้ยไรสี่บิดอ่ะได้ข้ามา Nama zero kan nega kang aro is pipai spelling ya bono d h i g h h i g h s t haye pelu tamu cizong kang piama bono ada liu da so piaman cila mesoin di ma ngai dong aro wan pia pio da cizong ngai la si pito re kama cizong aro nai pia lem eso so wa di zero kan kang ni we da yula bi soin ngai de cila cizong ngai la yame bono ayo so wa da ไอ้ยังต้องเราสีบูดเราลงไหมบ้านเนาะอาจจะต้องไงต้องดีเจเนสเซอร์ไอ้ยังต้องสีไลอาจจะต้องลูเจเนสเซอร์เลยดีไซน์สีไลไงต้องลูเจเนสเซอร์เลยแสงสีไลบ้านเนาะปีมาสีรูข้างกลางอยู่ไลเองแต่เสียวิชาบีบ้านเนาะนั่นคืออาจจะเราไม่เก่งเฮ้ยเดี๋ยวเนาะเสียว่าออบเจกต์เดียวสีเจเนสเซอร์ว่าเด้อเดี๋ยวเนาะออบเจกต์เดียวสีเมสเซอร์เสียว่าเด้อคำนี้ตั้งแต่เมื่อสอดิน and ai ui of object ออบเจกต์ที่เป็นตั้งท่าเลยเรดคูสีไหมแล้วเดี๋ยวดีเรดี้อะไรนับบาร์ได้ตั้งเนี่ยเป็นโซลิสตรีเนี่ยตั้งเนี่ยวะเนาะแล้วที่เขาจะออบเจกต์ตั้งเนี่ยเรดคูสีไหมโซลิสออบเจกต์คูสีบนลูไหมแล้วสตูดันลูกคนเลยเรดคูสีจะสวัสดิ์แล้วไอ้เรดี้มาเสาร์ออบเจกต์ที่สีไหมออบเจกต์ที่สวัสดิ์เสาร์ต้องเป็นลินเนชี่ยไหมวะเนาะแล้วยังจำไหนไหนสบิลเอ้ยเสาร์จอนสีไหมวะเนาะจอนก็มาเป็นโซลิส เอชเอชก็เราเซเว่นสวัสดิ์เอาเด้อนะเราเลยจีแล้วไม่ได้ส่วนออบเจกต์คูปีตัววีนอกจากออบเจกต์คูทัดเองไหมหรือว่าเนมนาทีอ่ะป่ะเนาะจำนวนเนี่ยเดียวตัวจะเราโมนิกาสวัสดิ์เป็นตัวเอชก็ได้เซลฟ์ไฟส์สุดปีแล้วไหมเอาส่วนจำนวนเนี่ยเอาชีวิตป่ะเนาะเราเป็นสวัสดิ์ต้องเป็นก็มาเป็นชามเองเป็นเพียงเพื่อไหมเนมป่ะเนาะเนมเป็นเซลว่าน่ารักกว่าแบบพิมพ์เลยพอป่ะเนาะเป็นเซลเอช เอชก็เราได้เซลล์เซลล์สวีเซลล์ใหญ่ป่ะเนาะดีออบเจกต์เดียวสี่แยกขามาออบเจกต์เทียมมาชี้เนี่ยนั่นหมายยาสีมาละแต่ยาสีมาละสามเป็นเซลล์ชัวร์สโลลุยาเลยป่ะเนาะเซลล์ว่าได้ตัวสีไหมสตูดันด็อกสวัสดีสอสวีอ่ะไอฟังเสียงเอาไว้ขอไหมฟังเสียงเราเยี่ยมไหมเป็นตัวอะไรเว้ยอินพุตนักคุณละกันไหมเอเอบีเอสวัสดิ์เอาเป็นว่าตัวนักคุณนักคุณเชื่อมีอ่ะด่าว่าเราอ่ะมาสอนเลยเราเซลล์รัตน์ เอชเอียสีเมสวยอีโรเอชไม่เนี่ยบีโรเอสวยเยี่ยมเลยบ่เนาะดาวส่วนเองเงินจีไรสีดอมเลยบ่เนาะเกลอนนั่นเมียสีเมสวยเนาะอีโรไหนไม่เนี่ยบีโรไหนสวยเยี่ยมได้เยี่ยมเลยบ่เนาะดาเรียเราฟอร์มแล้วบ่เนาะเราอะไรมีเลยสีอะไรไหมสีเยี่ยมมาดาเซลว่าดาอัปโปทอจิเมย์บ่เนาะเราอัปโปทอจิเมสวยดาเซลว่าลูกเป็นแบบเยี่ยมมาทอจิมาเซนบีดอมเลยบ่เนาะเราเซลว่าลูกเป็นแบบอะไรไหมฟอร์ฟ้า อันนี้ก็ดูซีโร่บ่เนาะเราไอ้เลสเทนโซดีอาร์เรสตูดันอาร์เรสชีเดลันช์ทั้งเงี้ยเดี๋ยวไปไหมเป็นตะขาบไปไอ้ไอ้งูเด็บเอาไหมโอเคแล้วเราดีลูกเป็นเนี่ยมาเซลว่าดาอัปโปทอสยาชีอะไรทั้งหมดบ่เนาะเราเซลว่าดูคุณแม่เนาะไรส่วนมันตัดลินเนี่ยดาเซลว่าอัปโปทั้งหลายไหมทั้งหลายได้ขามาเซลว่าไหนงาเราปาพี่ปาเลยบ่เนาะเราเพลส อ่ะคุณดีสตูดันอ่านแค่กล่องเท่าไหร่ไหมอ่านอัปปะมาสองส่วนสี่ดวงนี่สามเองวะเนาะอ่านแค่กล่องมาตัวยันนั่นไหมในวะเนาะเอ้ยเป็นพลัสเป็นสรุปดาพิจารณาเส้นอะไรไหม
Orang banana apa yang sebiji yang biasa landar ya, mana? Ada dua orang biasa yang lama hulu ngedit jila jenis yang lain dari CP mama hulu, mana? Ada tuh mesuain server reversing and array, ada server di reverse local IVVRC reverse local metaku, ada tuh yang ya, mana? Ada dalia balik array, ada Java sekian, nak dekhan bidai, mana? Java array sorting, mana? Okay, now ตะคันออกยาไล่บ่เนาะนอกตะคันจ้ะรอบาเพิ่มเลยส่วนจาวาสคริปต์มาชื่อเยอะเรย์ไอทเรชั่นบ่เนาะไอทเรชั่นสว่าตะคันจีนซีโหลูปิ่นปัดพี่รออัปโดดจิเอาไอทเรชั่นโหลขอเลยบ่เนาะเออถ้าเราดาสรุปดิชื่อมาเลยตัวตุ้ยแกพี่ดอไปเดี๋ยวสรุป ตัวจ้ะรอ array ติดตัวโอ้ผ่านดีไปเลยมั้ยเนาะ array ติดตัวโอ้ตัวผ่านดีไปเลยมั้ยพี่รอดาเซลดี
fin di a fita mata bono fita mata less than fita mata tania fe value ka less than 40 bono aswin alo di jila me ada sewa di Dinamaria lese tangi le hario ta sewa fita lo lai de swin fi ga ta se ye na se tong ye swin Hari berapa tu mai bot 10, 10 tu je berapa orang ni. Ada sebab ada condition ni silu ya, mana less than atau equal to greater than atau itu mungkin mana sebiji filter, mana sebab di walau setahu lalu ya le, sebab setahu lalu ya lari hago, dan new rate mana datang lalu ya le, mana di hal ini sih me sebab di bioli mana orang ini pada bio sebab mimusan tu ada mana di bioli ada di laba we, alam jadi tu mana di bioli esok boleh sebab sulit mati nak pilih mana.